ွေးမြင်တဲ့ကောင်လေးတွေဖတ်ဖို့ရတာနဲ့ဘာနဲ့နေချင်လဲတော့ဘယ်လိုလဲသူတန်းတော်လို့ပြလိုက်ကြောင်လေးကိုပြေးပြောင်းနေခွေးရတယ်ဟုတ်တာဟုတ်တာအေးပြည့်တော်ဝန်တာဟုတ်တော်ရတာတော့အလမ်းမှာလုတ်ခဲ့လည်းပဲသေကတော့ရှောက်တော့မှာပါပဲညတော့အဲဒါပေမဲ့လည်းပဲသိပ္ပာဟုပေါ့နော်ဟုတ်တယ်တော့ဒီကောင်းမလောက်နေရလည်းပဲတာယောစီစရာဖြစ်ရတာပဲညနော်ဘာလို့ဆိုတော့လည်းအသက်ရှင်နေတဲ့အခါလေးဆိုတဲ့အခါကျတော့နော်ဟုတ်ပါဘူးအဲကြိုးရတီကျောင်းလေးတွေဖားနေကြတော့ကျိုးစိတ်ကပါတွေးမိတာလေးရှိတယ်။ All of our visa တိုင်းမှာလူတွေဟိုးတို့ပြင်ကနေရနေပြီးတော့လာလာပြီးဖားပြီး။ဒါနဲ့ပင်လေတဲ့ဖြတ်ပြီးတမောကြီးနဲ့တင်ချစား။အဲ့လိုပဲအကြလာတဲ့တမောကြီးအနေနဲ့နော်။ဟုတ်ပြီကပြလာရောက်တာ။ဒီလိုလေးအော်အဲ့လိုဆိုတော့အဲ့လိုဖန်ခါရတဲ့သူရဲ့စိတ်ထဲမှာဘယ်လိုခံစားမလဲလို့ဆိုတော့အာသူရဲ့နိုင်ငံအာဖရိကတိုက်ဆိုလဲတော်ကြီးပြပေးတယ်နေမှာပေါ့နော်ဟုတ်ပါပြီအဲ့ဒီနိုင်ငံတွေလုံးဝနေဆပ်တူတဲ့ခရတိုက်တိုက်အမေရိကတိုက်ကိုသူရောက်သွားတာဆိုတဲ့အခါကျတော့ဒီလိုလေဝေါ်တဲ့အခါကျတော့လည်းကိုယ်လူလုံးထားလို့လေမှန်ပါအဲကြုံလို့ထားတာဆိုရင်ကြာကျုံစက်တိုက်ကလည်းရှိနေတာဟုတ်ရဲ့ရှိခါလေးဟုတ်ပါရှိနေတော့လည်းပဲဒီထားတဲ့လူကလည်းပဲလူတွေကိုရွာတွေလို့ဘာတွေကိုတော့ပြီးထားတာလေတော့ပြီးထားတဲ့အခါကျတော့ဖန်တဲ့အခါကျတော့လည်းခါတာပဲပေါ့နော်ပြီးတော့လည်းအဲ့ကျွန်းလေးကိုဈေးထဲမှာချပြီးတော့ကြောက်တာပေါ့နော်ဈေးချပြီးရောင်းတာဆက်နေဆက်ကျွန်းလေးကိုရောင်းတာဆက်ဟာလူတွေကိုရောင်းထားတာဆိုတော့တကယ်တော့လည်းရောင်းခါရတဲ့သူကကိုဖြစ်နေတဲ့ဖြစ်လည်းဘယ်လိုခါစားမလဲဟုတ်ပါဘူးအဲ့လိုရတဲ့ခါလေဒီကောင်လေးတွေရိုးရိုးနေပါပဲလို့သူကဆက်ဆံတာအဲအဲ့ဒါလည်းပဲအဲ့ဒီအာဖရိကတိုင်းနဲ့အမေရိကတိုင်းမှာအဲ့လိုရှိတာပေါ့ပဲရိုးရိုးဘာဖြစ်လဲရှေးခါကသူကျော်နေရှိတာပဲဗျ။ဟုတ်ပါတယ်။အဲ့လိုပဲသူလည်းရောင်းစားကြတာပဲဗျ။တော့တမ။အဲ့တော့တော့ဟိုးတနေရာရာသူတိကိုယ်တိနေရာနေရာကလူမျိုးတွေကိုဖမ်းပြီးရောက်တာတော့ဟုတ်ဘူးပေါ့နော်။တမ။အဲဒီမှာတိတော့နေတယ်တိနေဘာလို့လဲတူမိပါနဲ့တူမိသားစုကလောက်တာခိုင်တာဆောက်လောက်ဆောက်လောက်တဲ့အနေအထားမရှိဘူးတက်ရှိဖို့ရအတွက်အခက်အခဲကိုဖြစ်တယ်လို့ဆိုလို့ရှိတယ်သူတို့ကလည်းပဲဒါတစားနဲ့လည်းနေလို့မရပါဘူးလားအဲဒီခါကျတော့ချိန်ငါပြီးစားတဲ့ခါမှာချိန်ရစားပါလေလည်းပဲကြားလာတဲ့ခါကျတော့ပြန်ဆနေတာမရှိဘူးဖြေကျွေးရေးပဲတည်နေတဲ့ခါကျတော့ဟောကျေးတည်ကြုံဖြစ်လို့ရှိရပြောရတဲ့စကားရှိတဲ့အတိုင်းပဲနောက်ဆုံးဝိတ္တနေ့ကျတော့ကဲတင်ခီလေးငါပြီးဟောဒီလိုမျိုးလည်းဖြစ်ပါမလားတုံးမဟုတ်မင်းငါ့ရင်ကိုလာပြီးတော့ပဲအဲကြုံဖြစ်တဲ့နေတော့ဆက်လို့လို့လို့ကဲသူလည်းပဲတကယ်ကိုယ်တို့ကြုံဖြစ်တဲ့အတွက်မပြေးပြန်လည်းနေလို့မရဘူးဗျာအဲအဲ့လိုနဲ့လူတွေလည်းပဲမိသားစုနဲ့လည်းကွဲပေါ့ဗျာနော်ကိုယ်ကကွဲကျင်လို့ကွဲတာဆိုရင်တော့ကိုကိုမိသားစုမှာနေနေရနေပြီးတော့တခြားမိသားစုတွေကလူတယောက်ယောက်တဲ့ချစ်သွားလို့ကြိုက်သွားလို့အဲ့ဒီလူနောက်ကိုလိုက်သွားမယ်အဲ့ဒီမိသားစုနောက်လိုက်သွားမယ်ဆိုရင်ကြည့်ပြီးလေအဲ့ဒီလိုဘက်တဲ့တခါလဲကိုရဲ့ချစ်နေခင်နေတဲ့မိသားစုနဲ့ခွဲပြီးသလားအဲကိုတကယ်ကိုတစိမ့်ပြင်ပြန်ဟောပြောမှာပေါ့ကိုတခင်နဲ့ဂျုံဖြစ်နေချက်ချပါဆိုတရေပြေပေါ့နော်ဆရာပါဘယ်လိုချက်စားပါလို့ဆိုတဲ့ခါကျတော့တော့သိင်းရှာလိုက်ပဲလေပေါ့နော်ဒီကောင်လောင်လေးတွေလည်းဒီလိုနေခေါ်ရဲ့လို့ညင်ပါတယ်နော်ဟုတ်ပါဘူးအဲတော့လူလောက်တော့အတိတော့မရှိဘူးပေါ့နော်လူလောက်အတိမရှိဘူးပဲလို့လည်းပဲသူတို့လည်းပဲအတိရတော့ရှိနေတာဆိုတော့လေသူတို့နေနေရနေရမဟုတ်ရင်တော့သူတို့လည်းပဲကြောက်တာရွံ့တာတွေ
တော့ဒီခင်ဗျားတို့ကဖမ်းတာတာတောက်ပြီးလို့လာလည်းမသိဟုတ်လားနော်ဘာလို့မဆိုလာလည်းမသိဆိုသူတို့လည်းပဲပို့လို့လာရနေတော့တခါငုံနေတော့တာပေါ့နော်ဟုတ်ပါဘူးဩတနာကြီးဟာလေလို့ဟုတ်တော့အဲလို့တော့ကျွတ်တူတူရလည်းပဲတနာရပါလားပေါ့နော်ခဏလေးလည်းတနာရပါလို့ကျွတ်တူတူလို့သိနေကြတယ်ဗျာနော်တကယ်တမ်းကျတော့ကျုပ်တို့တွေကတနာတယ်လို့အဲသူဘုဒ္ဓတာပွားတယ်လို့မေတ္တာထားတယ်လို့ဆရာကတကယ်တော့လူချင်းလူလောပဲဟာဒီပါဗျာနော်မှန်ပါတယ်လူချင်းလူလောပဲဟာကိုအဲကျုပ်တို့ရဲ့ဒိဋ္ဌိနေတယ်လည်းပဲဖြစ်ကြတာဗျာနော်မှန်ပါတယ်ဓာတ်တွေနဲ့လည်းတချို့ဖြစ်တာပဲနော်မှန်ပါတယ်အဲဒီလိုပဲခွေးတွေနဲ့လည်းဖြစ်တာပဲတချို့သူခွေးတွေပြီးပြီးတောင်းမလီရေသက်ချပွဲတွေပါတောင်းလို့တေးဆိုရတဲ့နှလုံးတေးပွဲတွေပါတော့ဗျာနော်အဲ့ဒါဆိုလည်းပဲလူတွေကတော့လူအသည့်ကလည်းပဲချော်ပြီးတော့နေရဆိုတော့ရှိဘူးဗျာနော်ဟုတ်ပါဘူးအဲ့မရှိတဲ့အခါကျတော့ဟိုဟာသွားချစ်လို့ချစ်ဟိုဟာသွားမုန်းလို့မုန်းဟုတ်လားဟုတ်ပါဘူးဟိုဟာသွားပြီးတော့အတုံးချခြင်းနဲ့ဟာချပေါ့နော်ဥပမာချက်ကလေးမွေးထားပဲဆိုရင်တော့တကယ်လို့ချက်စားကြရတော့ဘာလို့လဲမရှိဘူးဝယ်စားကြလည်းမရှိဘူးထင်တော့အဲ့ဒီချက်ကလေးကိုဖြုတ်ထုတ်ပြီးတော့တပ်ပြီးတော့စားရပါပဲကြာတော့ပြန်လာမယ်အဲ့လိုစားတဲ့ဟာကြတော့လည်းပဲမတားရဘူးသတားတယ်လို့တော့မရှိဘူးပေါ့နော်သူစားကြင်ဟောတော့ပြန်လာအဲ့တော့လူကတော့မျိုးမျိုးပဲပေါ့ဒီကောင်းဘလောက်ပေါ့ဗတ်တော်ထားပေါ့နော်ဟုတ်ပါပြီအဲ့အဲ့လားစားပြီးပြီလားကျွတ်တော့တကယ်တမ်းဒီအတိအသေးသေးချာချာသိတတ်ရမှာတော့ငါတို့ဟာလူဟာပေါ့နော်ပြန်ပါမယ်ငါတို့ဟာလူဖြစ်တဲ့အတွက်တနာတယ်လို့အမေတ္တာထားတယ်လို့ဟုတ်တော့ပြန်ပါမယ်အဲ့လိုပဲဒါအဲ့ဒီမဝိဟာရတရားကြီးကိုပွားများတယ်လို့ဆိုရရတကယ်တော့တို့ဟာလူချင်းချင်းပွားရမှာဟာလို့ဆိုတာပဲကျူရနေပြီးတော့ point ထုတ်ဖို့ကောင်းနေတာတော့အဲလူချင်းချင်းပွားရမယ်လို့ဆိုရဲဟာပွားရသိကျဲသွားပြီဆိုရင်ဒီပွားရလည်းပဲ point လို့တောင်ထင်မှာမဟုတ်တော့ဘူးတော့ကျေပါပါဘုရားလူဇာယောပုံမှာ set list တက်ချလိုက်ရဲ့အဲနီရောက်ဖြစ်ဖြစ်အပြားရောက်ဖြစ်ဖြစ် set list တက်ချလိုက်ရဲ့ဒီ set list ထင်ရှားတာပေါ့တော့ကျေပါပါအဲလိုဟိုနဲ့ဒီ set ကထားတဲ့အကုန်လုံးကိုအဲဒါရတဲ့ဘာကဝိနာကအကုန်လုံးကိုပြတ်သွားအောင်ဒီအဲ့ဒီ point ကိုချက်လိုက်ပါစေဒီ point လည်းပဲထင်ရှားတော့ဘူးပြတ်တော့ကျေပါပါအဲဒါရဘောမှာဒီစက်ကလေးရှားတယ်ဒီဒီစက်ကလေးကထင်ရှားတယ်ပြောလို့လည်းပဲဒါရလည်းပဲကိုချတဲ့နေရာရဲ့အဆက်ကဖြစ်တာပေါ့ကွနဲ့ဒါရတဲ့လို့ဒီအမိရောင်ကြီးက point ကြီးဖြစ်သွားတယ်ဆိုရင်မထင်ရှားတော့ဟုတ်တော့ကျေပါပါအဲအဲ့လိုမျိုးလိုပဲတို့လူချင်းလူပေါ်မှာထားရမယ်တရားတွေလူချင်းလူပေါ်မှာရှိရမယ်အရာတွေလည်းမဟုတ်ဘူးဒါဝဒီဒီချင်းက point ထားပါဗျာเนาะကျေပါလေအဲ့ဒါဝဒီဒီချင်း point ထားပါလို့ဆိုရကြအဲ့ဒါပြပူသွားပြီဆိုတော့ဗျာကျေပါလေအဲပူသွားပြီလို့ဆိုရင်ကတော့အဲသူ့ဘဝညစ်ကြဲသွားပြီကျေပါကျေသွားပြီဖြစ်တဲ့အတွက်ဘာလို့တောင်းသိမတိတော့ဘူးဖြစ်သွားပထင်ရှားတော့ဖြစ်သွားတယ်လို့ဒီလိုပြောရမှာပေါ့နော်ဟုတ်ကဲ့ဘုရားပိဋကထားကြတယ်ဆိုတာဟာတလောကလုံးကိုပိဋကထားတယ်ဆိုပြီးဒီကလားအတ္တစကြာဝလားအတ္တသတ္တဝါတို့ဟုတ်တော့အဲကျမ်းပါကြပါစေခြံသာကြပါစေနဲ့ကျွတ်တို့ပိဋကကြီးပွားကြတာပေါ့လားပွားတာကိုယ့်ရဲ့အပွားခံရတဲ့သတ္တဝါလည်းတိရလည်းမဟုတ်ဘူးပြာနော်မှန်ပါတယ်တိတာမဟုတ်ဘဲနဲ့ဆိုတော့လေကိုပွားတာလည်းအဲ့သတ္တဝါကြီးလေဘယ်ရောက်တော့မှာတော့ပြာတော့အဲ့လိုဆိုတော့ဒါရီယာ point ကြီးကတိတ်ကျဲလောသွားလို့ပဲကတော့ကျေပါ့မယ်။ဘာဖြစ်လို့ဒီမိတ္တာထားတာတော့ဒီ point လေးနဲ့ထားတာဆိုတော့အော်လူချင်းလူကတော့ဟုတ်တော့ကျေပါ့မယ်။လူချင်းလူကတော့ကိုယ်ကမိတ္တာပထားကိုယ်ကလည်းမိတ္တာပထားဟုတ်တော့ကိုယ်ကမိတ္တာပထားလို့သူကမိတ္တာပထားဟုတ်ဆိုတယောက်နဲ့တယောက်ကလည်းပဲဒေါသကြရရှိရင်လည်းပဲဟုတ်တယ်ဆိုတော့ဒုက္ခညာရတော့မှန်ပါပဲ။ဒါဒုက္ခညာရှိဒုက္ခညာပြီလို့ဆိုလို့ရှိရင်အဲ့ဒီလူနဲ့ဒီလူကတော့မချိတ်ပြီးတော့ဘူး။ဟုတ်ပါပြီ။ခါကြိုချက်ကပ်ပြီးတော့ဖြစ်သွားပြီပေါ့နော်။မှန်ပါပဲ။
ခန္ဓာနဲ့ဓာတ်ကျင်အောင်ခုချင်ခုဟုတ်နော်တဏှာရှိရဆိုတဏှာလည်းပြည့်စုံပြည့်မယ်ဗျာနော်မှန်ပါဗျာကဲလို့ဆိုတော့လေလောကကြီးတော့ဘယ်ကြီးချတာပဲပေါ့လားဘယ်ကြီးတက်တာပဲလေဘယ်စီရောက်တော့ဆိုတော့ကြဟောမတရားကြီးရောက်ပါဗျာနော်မှန်ပါဗျာဒီကြီးလူမိတာမထားကြတော့ဘူးဂိယုတာမထားကြတော့ဘူးဝိရိတာမထားကြတော့ဘူးဆိုလို့ရှိရင်တော့အဲ့ဒီလူတွေကတော့ဒါတရားပြက်ကြရောပြောကြတယ်နော်တရားပြက်ပြီလို့ဆိုလို့ရှိရင်လူကျဲလူကလည်းပဲမချိတ်ဆက်ပြီးတော့ဟုတ်တော့တကယ်တော့လူကဒီလိုကြောင်းလို့လို့ခွေးလို့လို့တချိတ်ဆက်မှာမဟုတ်ဘူးဗျဟုတ်ပါဘူးတခြားချက်တူရွေးလို့အကျက်တူဟုတ်တော့တော့ဒီလိုအကောင်းပလောင်နေနဲ့လက်ချိတ်ဆက်မှာမဟုတ်ဘူးဗျနော်လူချင်းလူချိတ်ဆက်မှာမှန်ပါဗျာတကယ်ကိုမဖြစ်မနေချိတ်ချင်မှာတော့လူချင်းလူပဲဟုတ်ပါဘူးအဲမချိတ်ချဘူးဆိုရင်တော့လောကကြီးကတော့ဟောပျက်စီးမှာမဟုတ်လားဗျာတော့ဘယ်လိုမှမတိုးတက်နိုင်ဘူးဟုတ်နော်အဲလိုမျိုးလို့ဖြစ်တဲ့အတွက်လူချင်းလူကတော့တရားနေဖို့ရန်အတွက်ဆိုရင်မေတ္တာထားနေဖို့ရန်လူတာပေါ့နော်အဲမေတ္တာထားတော့မှမတိလို့ဘာမထဲမထဲလို့ဒေါသပွားလိုက်တယ်ဆိုရင်တော့လည်းအဲ့လိုမျိုးလို့ပွားလိုက်တယ်ဆိုကြတဲ့ကသူကတော့တရားတော့ပြက်ပြီ။တရားပြက်တယ်ဆိုကြတဲ့ကလည်းပဲအဲ့လိုနဲ့အဲ့ဒီကတော့မချိတ်ဆက်ပြီးတော့ဘူး။ဟုတ်ပါဘူး။မချိတ်ဆက်ပြီးတော့ဘူးလို့ဆိုကြတဲ့ကသူကပေါက်ပြီးတော့ဘာမှလုံးလုံးလုံးမဖြစ်တော့ဘူး။ဟုတ်တော့။ဟုတ်ပါဘူး။ဒါကြောင့်လို့တကယ်လို့ကမှတရားကလူချင်းလူလို့ရပါ။မှန်ပါဗျာ။ဟုတ်တော့။မှန်ပါဗျာ။အဲ့ဒါခုနကတယောက်နဲ့တယောက်ဟာအဲသတ္တာတွေဖြတ်တာတွေရိုက်တာတွေပုတ်တာတွေဟောက်တာတွေမောက်တာတွေဟုတ်တော့မှန်ပါဗျာဒါလည်းမလိုလားတဲ့အပြင်နာနေထားကိုလည်းအပန်းချိုးပြတာတွေဆိုရတာဒါတွေကလူချင်းလူရဲ့အချိတ်ချက်ကိုပြက်စီတဲ့မတရားတွေဟုတ်လားမှန်ပါဗျာအဲဒီလိုမတရားတွေကိုဒါဘွားမှာကမတရားတွေကိုပြက်အောင်လုပ်မှာကလူချင်းလူရဲ့အပေါ်မှာဆိုတော့ဟုတ်တော့မှန်ပါဗျာအဲဒီမတရားတွေပြက်မှာတရားမှာဘူးဗျာနော်မှန်ပါဗျာတရားမှာလူချင်းလူကဒါလည်းအစီကတော့ပါလေအပေးတိုင်းပဲလုံးလုံးအဲညနာချင်းဆိုင်ပဲလုံးလုံးကြောရင်ကပဲလုံးလုံးဒုတိယနဲ့တယောက်ကတော့ဖြစ်ချိန်ဆက်နေတာပေါ့နော်မှန်ပါဗျာတကယ်တော့အခွင့်အရေးကလူအခွင့်အရေးဘူးဗျာနော်မှန်ပါဗျာလူအခွင့်အရေးဖြစ်ပါရဲ့နဲ့တူတူတူပဲခေတ်ဆံနေတဲ့ပါခွဲကြီးလိုက်ပြီးလူရှင်တော့နည်းနည်းမှားပါဗျာနော်မှန်ပါဗျာအာတူတူအတွေ့အကြုံနေတာလည်းဘာလို့ခွဲကြီးရောဒိဋ္ဌိနဲ့လည်းနည်းနည်းလူတက်ကလည်းနည်းနည်းအတုံးကြတယ်ဗျာတော့မှန်ပါဗျာအတုံးကြတယ်ဆိုတော့လူလူတော့ဘယ်အတုံးကြတာဟုတ်ပါဘူးဟုတ်ပါဘူးလူလူအတုံးကြတာမဟုတ်ပါဘူးလို့ဆိုတော့ तू ကလည်းထဲရောက်တာအတုံးကြတယ်ဆိုတော့ရှေးကဆိုရင်အင်္ဂလိပ်နိုင်ငံပေါ့နော်မှန်ပါဗျာအင်္ဂလိပ်နိုင်ငံကသူ့ရဲ့လွတ်တော်တွေကဥတီမာကိုကကျောင်းသားဥတီရှိတယ်ဗျာတရားကျောင်းတယ်အဲကျောင်းသာဥတွေဆိုတာဘလောက်ကိုစမရမယ်ပေါ့ဗျာအဲဒီနှစ်ကိုဘလောက်စမရမယ်ပေါ့နော်ဘာဖြစ်လို့လို့ဆိုရင်တော့ကျောင်းကမပွေမဖြစ်ဆိုတဲ့သူတို့ရှိပါဟုတ်အဲအိမ်ဒီမှာတော့ဘလောက်မဟုတ်ဘူးပေါ့ဗျာအဲသူတို့ကလည်းပဲအင်္ဂလန်နိုင်ငံသွားလို့ပြောနိုင်ပေါ့ဗျာဒါလည်းသမုဒ္ဒရာကြီးနဲ့လည်းဆက်နေဆိုတော့သူတို့ပြင်လေသမုဒ္ဒရာနဲ့လည်းပဲတော်တော်ကုသသွားလာဖို့ရတော့များနေတူရဲ့ကြတော့အဲ့ဒီမိုးရီကိုပါပြွတ်တရားပါပါလားလေအဲ့ဒီတော့ပြွတ်သူရဲ့ကောင်ကလည်းပဲအလုတ်ကိုသူကလည်းပဲကိုယ်ကကတ်ကတ်နဲ့အရောက်သွားရတာဗျဟုတ်ပါဒီမိုးကပါရေထဲမှာနေနေခဲ့ဒီမိုးကဘယ်လိုလုပ်ပြတ်ကရောက်တယ်လို့ပြောလဲကန့်ကတ်ပြီးသလားဒါလေးလေးတကယ်ရအောင်ထူရဲတရားမှာဟုတ်လားဘယ်ရင်လဲကုန်းပေါင်းတို့ဘာလို့လဲထူထားတာလဲထူထားတာလည်းပဲဘုမာတို့အကြီးကြီးဆိုရင်တလာလဲထူထားတယ်ထူထားတာလဲဆယ်လဲထူထားတယ်ထူထားတယ်ဘယ်လိုတရားကလေးထူထားကြတော့မှမလို့ကြက်တော့ရောက်သွားတယ်လို့ပြောတာတော့အဲ့လိုဆိုဟောကြက်ကဒီမောဝေရောက်သွားပြီဆိုရင်ဒီမောရဲ့ဝါဖိုက်ထဲမှာထည့်ထားတယ်ဒီစီးရီပေါ်ရတော့အသားစာရတော့နော်အဲဒီရလည်းပဲအခါရဲထည့်ထားပြီဆိုရင်ဒီထဲတွေ့ရှိတယ်ဆိုရင်ဘယ်လိုရှာလဲဟုတ်တော့ဒါတွေကိုပြန်ထုံးဟာပြန်ချေအောင်ဟာနဲ့ကြားပါမလား
အဲ့လိုလည်းမရှာနိုင်ဆိုတဲ့ခါကျတော့အဲအဲ့ဒါပြဿနာတက်ကြရောလားတော့ပြပါလေဘယ်လိုဖြစ်ရှင်းနိုင်ဟုတ်ပြဿနာအဲ့လိုဖြစ်ရှင်းနိုင်တော့ကေပါလို့မလဲစတာဒီမောဘောကြောင့်ကျင်းသားရမယ်ပေါ့ကျောင်းတင်းသားရမယ်ဆိုတော့သူတို့ကလည်းဒီမောတွေကများပါဘူးကြာတော့ရတဲ့ခါကျတော့အဲ့ကြောင်တင်သွားလို့ရှိရင်အကြောင်သားအတွက်ကိုပဲဒီလောက်ဘလောက်ကမှရမယ်ပေါ့ဗျာဟုတ်ကဲ့ဥဒေကိုတို့ပါရှိရတယ်ကတော့ဘာလို့ဆိုရွတ်တို့နည်းနည်းကြီးလာမှာပဲအဲ့ဒီဥဒေကိုအခုမလိုတော့ဘူးတို့ပဲဖြတ်ကြလို့သူဒီပဲဖြတ်တဲ့စနစ်လေးလုံးလိုက်တာဟုတ်ရွတ်တို့သိရရလို့ဒါတို့ကြောင်သားကြောင်ဘွေးအဥဒေပေါ့ဗျာတော့အဲ့ဒီသိရတယ်ပြောကြတယ်ကိုကကတော့ကြောင်းလည်းပဲတကယ်မလို့တော့ဘူးဗျာဒါအဝိဉ္ဇဉ်တို့တခါပြောတဲ့ဟိုကျက်ချီပါရလာရှိနေပြီဆိုတဲ့အခါတော့ဒီမောမှာကြောင်းမလို့မလို့တော့ဘူးကျက်နိုင်ဘူးရတတ်တာတော့ဟုတ်ပါအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒီကြောင်းကျွေးရမယ်ဒီရိတ်ခါပေါ့နော်အဲအဲ့ခါအတွက်တို့ပဲဖြတ်ပေးလိုက်တယ်လို့လို့သိရတယ်ပေါ့နော်အဲ့တော့သူလာတော့ပြင်အဲကြောင်းအားလည်းပဲအဲ့ဒီနိုင်ငံမှာအဲ့ဒီလိုမွေးတယ်လို့အဲဒီလိုနိုင်ငံကတော့အဲ့ဒီလိုသတ္တမမပထာရဲရှိတာတော့မဟုတ်ပြီပဲလို့လည်းအိန္ဒိယလည်းဝေးကြတာဗျာတော့ဝေးကြတော့လည်းပြောလဲကိုမွေးထားတော့လည်းကိုနဲ့ကလည်းယဉ်နီးနေတာဆိုတော့လည်းပဲဟုတ်တော့တနာနေတာတို့ခင်းနေနေတာတော့ဖြစ်တာဗျာနော်ခွေးလဲဒီလိုလိုပါလေဗျာနော်ခွေးလဲအမှန်တိုင်းကတော့အဲလူနဲ့မိတ်ဆွေလိုရမယ်ဟာဟုတ်ပါဘူးမိတ်ဆွေလိုရမယ်ဟာမဟုတ်ပေမဲ့အဲခွေးနဲ့လူတွေကလည်းဘယ်တော့မှပေါင်းလာကြမှာကိုမသိအောင်ဖြေရနော်ခွေးကလည်းပဲလူလိုလူကြိုက်ကြလိုက်တက်လိုက်တာဆိုပြောရတယ်တော့တရားပါနော်ဒီပါအဲလိုဆိုတဲ့အခါကျတော့တချို့ဆိုခွေးကိုလူတော့တော့မကြောက်ဘူးဖြစ်တယ်လို့ပြောရလိမ့်မယ်ဖြစ်တယ်ဗျာနော်အဲလိုရှိတယ်ဗျာတကယ်တော့ခွေးချရမယ်ရာမဟုတ်ဘူး။ကျောင်းကလည်းချရမယ်ရာမဟုတ်ဘူး။လူကတော့ချစ်တဲ့ဆိုတာမေတ္တာထားတာကိုပြောတော့ပါတော့။လူကပဲချရ။ဘာလို့ဆိုမချစ်လို့မဖြစ်လို့ချရ။ဘာလို့မချစ်လို့မဖြစ်တာလဲ။မချစ်ရင်ဒုက္ခပြားရှိရင်ပြီးမှခံနိုင်ဘူး။ဒုက္ခမဟုတ်တော့။အဲ့လိုပဲတခါတည်းကျင်နာပြားရှိလို့လည်းမကျင်နာနိုင်ဘူးဖြစ်မှာပေါ့နော်။ဟုတ်အဲ့လိုလူချင်းလူကတော့အဲ့လိုကျင်နာတာတို့ဗုဒ္ဓတာပွားတာတို့ဟုတ်နော်မေတ္တာထားတာတို့ဆိုတဲ့ဟာတွေမရှိဘူးဆိုရင်လူလောကကလည်းပဲဒါဒီမဝိဟာရကံနေဆိုတော့ဖြစ်သွားရင်တရားလည်းပြတ်တော့ပါဗျာလောကမှာကျွတ်တုတ်တွေအဲလောက်ကြရတဲ့ညာဆိုင်တာပေါ့နော်တရားလို့ဆိုတဲ့အရာပေါ့ตัวมิตรฤทาราฤกิยุนาฤทาฤกิเตยาလို့ပြောတာပဲเนาะมิตรတရားกิยุนาတရားဒါပိဋကနာฤတို့ปูจีราฤတို့လည်းပဲဒါฤလည်းတရားလို့ပြောတာပဲเนาะฐานะတရားဒီလားတရားတော့ဗျာเนาะတကယ်တော့ဒါฤဟာเออတရားမဟုတ်သေးဘူးတော့ပြောတယ်ဗျာเนาะတရားရဲ့အချမ်းရံนี่တရားကြီးကိုရောက်နေနိုင်တဲ့ဓာရီပေါ့ဗျာเนาะပိဋကနာလည်းတရားကြီးကိုရောက်နေနိုင်တဲ့ကိုကြီးဓာတ်လည်းတရားစီကိုရောက်နေနိုင်တယ်။ဝိဒါထာတာလည်းတရားစီရောက်နေနိုင်တယ်။ဒိဋ္ဌာပွားတာလည်းတရားစီကိုရောက်နေနိုင်တယ်။ဟုတ်တော့ပါနော်။ဒါပေသူတွေဟုတ်ကဲ့လူချင်းလူပေါ့ပါလေနော်။အဲဒီလိုတရားပေါ်ရောက်စေမှအဲတရားကလည်းရှိရှိလာပါမောတာလေမှာဝိဒါလည်းရှိဂိယုဒါလည်းရှိသာရှိရေပိကံဘုရားလည်းရှိကုညင်းဘုရားလည်းရှိဟုတ်နော်။အဲလေးစားဘုရားလည်းရှိဟုတ်တော့အဲသူ့ဘောမှာစောင့်ရှောက်မှလည်းရှိပေါ့ဗျာအဲဒီလိုမျိုးတွေရှိလာတယ်ဗျာဘာသူ့ချက်ပြားတွေပေါ့နော်အဲဒီဘာလို့တရားလို့ခေါ်တာတော့တလူသူရှိရဲ့လူတယောက်နဲ့တယောက်ရှားတဲ့ပါဒါပြတာတဲ့အနေထားရောက်အောင်အတွက်အပြောတွေအပြုတွေအနေတွေဒီလိုမှုကြီးဆက်အောင်နော်ဆက်အောင်လို့ခေါ်တာတွေလုပ်ကြတာနော်ပုံမှန်တခုမှန်အဲ့ဒီမင်းနေအများကြီးပစားပဲနဲ့ရှော့တာပဲအဲဒီကောင်နေဘလော့ပဲကြိုက်ပြီမဲ့အဲကြိုက်တယ်လောက်ကပစားဘူးကြက်တာရုပ်ပဲငါစားမယ်ဒါဆိုရင်သူအသာတရားတယ်ဟောသူပြောဟောလာရတော့အခုလည်းပဲ
ကိုယ်ကဘယ်လောက်ကြီးတက်နေတက်နေတကယ်တော့လည်းပဲဘုဆိုတာဟာအဲလှဟုတ်တာမဟုတ်ဘူးကြွားဖို့ဟုတ်တာမဟုတ်ဘူးဟောလို့ရတာအဲတကယ်ကြတော့ဒါကိုယ်လုံချုံဖို့ရအတွက်ဝတ်တာဘာလုံချုံဖို့လဲဆိုရင်တော့မကြမ်းပါဘူးကိုယ်ဖြစ်စေတယ်လေအမှုလေးလေးတော့ရေးလေးလေးတော့ရတော့အဲဒါတွေကိုကာကွယ်ပေးဖို့ရအတွက်ဝတ်တာဟုတ်လားအဲလိုမျိုးလို့ဆိုတဲ့အခါကျတော့ဒါတရားကလားဒီဟုတ်ကိုမြန်မာတရားဝတ်တာတရားကလားလို့ပြီးတကယ်တော့ဒါကတော့တရားတော့မဟုတ်သေးဘူး။ဒီမှာတရားမဟုတ်သေးဘူးပဲလို့လည်းပဲအဲ့ဒါမှမရှိရင်တရားကြီးမရောက်နိုင်ဘူး။ဟောဒီမှာတော့အဝတ်တွေနောက်ပဲကောက်ကောက်လိုက်နေတဲ့ဆိုရင်တော့အဝတ်ကလည်းတမှုနေတာမဟုတ်ဘူးဗျာ။တော့အစားကသာတမှုရှိတာမဟုတ်ဘူး။ခုခေတ်မှာကြားရတယ်ဗျာဒီလိုလည်းပဲရှေးရတော့မသိပါဘူးဒီလိုငယ်တော့ဆိုမသိပါဘူးတော့။ဒီမှာလေကိုကနာမှာတဲ့ဟိုကျောက်သိဖျားနာမှာကျွတ်တရားရှိခဲ့တဲ့အလိုမွေးခဲ့တဲ့ရွာတဲ့အဲ့ဒီရွာပေါ့နော်မှန်ပါတယ်နောက်ပိုင်းကျောင်းသေးဘုရားတည်တယ်ဆိုပြီးတော့တည်လိုက်တော့မြေကြီးတွေကိုဟာရဲဝေတော့တာကိုတချေရတော့မှန်ပါဝေတဲ့အခါကျငါကတော့ဒီမြေကြီးကလည်းဘာမှလည်းစိတ်လည်းလုံးလုံးလည်းမရခိုင်ဘူးလည်းမရတဲ့ကြီးကြီးတွေပေါ့ဗျာဒီအော်ရီပြေးရေတုထောက်အော်ရီပြေးနဲ့ဆုံပြီးတော့ရေတက်တဲ့နေရာတွေပေါ့ဗျာမှန်ပါဗျာအဲ့လိုဆိုတော့လည်းဒီနေရာတွေကလည်းဆိုရမောဖျော်ရီမြေပေးမှာရေတက်တဲ့ကျောနေရာဆွေတော့ကောင်းတယ်အလုံးစတော့အထက်ကရေကြီးကနေပြီးကြလာတော့မြေကြီးတဲတယ်လာတော့အဲမြေကြီးမြေတူကြီးတဲလာတဲ့ခါကျတော့အဲရေကြီးပြန်ကျသွားရင်မြေကြီးကတခါပြောတာလေးဖြစ်ချင်ရတာဆိုတော့တိုက်လို့ပြောလို့သိဖြစ်တာပေါ့နော်အဲ့ဒီကနေရာကြီးကတော့အဲ့လိုလည်းမဟုတ်ဘူးဟုတ်တော့အဲရေကြီးကလည်းဝတ်တယ်နဲ့ဆိုတဲ့ခါကျအာဝန်လည်းတိတ်လုံးလုံးကလည်းမရတဲ့နေရာလေးဆိုတော့ဘုပ္ပတံဘောရာအဲ့ဒါဘုပ္ပတံတာနောက်ပိုင်းရောက်တဲ့အခါကျတော့ကျောက်သေးဘုရားတည်တဲ့လူကကျောက်သေးဘုရားတည်ပြီးအဲ့တမ်းပြီးရောကိုချောက်စုဝယ်တာဟုတ်သူကတာဘူကြီးကြီးပေးဝယ်ပြီးသူကလည်းပဲအဲသူ့ရဲ့ဝတ္တအလိုဝတ္တနာလိုက်ပဲလို့ထင်လို့ပေါ့တော့သူအမျက်တည်းရမယ်လို့ထင်လို့ပေါ့ဗျာဝတ္တဝတ္တနာဆိုတာဟာအမျက်ရတာကိုပြောတော့ပါလေဒါတော့အဲတကယ်တော့သူရှုံးမှဆွေတော့ပဲဝယ်ပါမလဲပေါ့နော်အဲ့နဲ့တခါလေအဲ့ဒီရွာတွေကဒါချမ်းသာသွားတာလေဗျဟုတ်အလုံးရှင်းတဲ့လူတွေကချမ်းသာရဲ့ဘာလို့ဝင်လဲလို့ကျွန်တော်လူကြီးလို့ကြားဟုတ်ပါဘူးအမလေးတပတ်တော့ဝန်နှခါတို့သုံးခါတို့ဆိုတာမျိုးတွေအကျိုးအလုပ်ချိန်ကြတာလေဗျတပတ်တော့တလမဟုတ်ဘူးဟုတ်နော်အဲ့လိုဆိုတော့သူကလူပွဲလူလဲမပွဲကိုတိုင်းကနေတိုင်းလိုလိုဖြစ်နေတာပေါ့နော်ဒီနောက်ပိုင်းတော့ရွာနေကိုတတ်တတ်ပြီးယူရတယ်လို့ပြောတယ်တို့တလားဟိုဘယ်နှခါပဲယူအောင်ပေါ့နော်ဘာဖြစ်လို့သမရတာလဲလို့ဆိုတာကြသူရဲ့လူကယူလာတော့ဟုတ်တယ်အခုမခံနေလဲနေပါဟုတ်နော်ဘေးကဒီရွာသူတွေကပေါ့ဗျာအလူကလည်းလှဲ့ကြအောင်ဟုတ်လားအလူလူတယ်ဆိုအသားလေးလူမှာမဟုတ်ဘူးလေတခါကြောက်အောင်မဝါအောင်မလှဲ့ပါပြပြအောင်မဆိုเสบปะได้คําว่าจวดูฤกะตะคราวนี้เสบปะทาได้มาตัวป้ามาหมดล่ะป้ามาเลยสุดแล้วขาจะรอตะคาเล่เหอะอวุธะตะเมือเลยถูกต้องครับแล้วตะคาเล่เหไอ้อวุธโมชินออกหมดเลยถูกป่ะแล้วถ้าอวุธมาเลยอ่ะเนาะเอ๊ะไอ้รู้สุดแล้วขาจะที่ไม้ตะเลนี่แหละอวุธโผล่ไกลกว่าแน่တော့ดูย่อป่ะเนาะไอ้รู้สุดแล้วเว้ยถ้าတကယ်တကယ်ရည်ပြီးစိဥ္တာကိုရှားပါးသွားစေမှာတော့အဲလိုဖြစ်တဲ့အတွက်ဒါရှားပါးသွားရင်ဒါဘယ်ဖြစ်လာမှာတော့တရားပြတ်တာတွေအတွက်ရှိလို့လဲဥဒေသွားမှာပေါ့လားဟုတ်ကဲ့အဲ့တော့ဩအဝတ်ကိုဖြည်ခြင်းဝတ်တာတို့အစားကိုဖြည်ခြင်းစားတာတို့ဆိုတာတရားရှိဖို့ရတော့ပဲဖြစ်တဲ့အတွက်ဒါလည်းတရားလို့ပြောတာပေါ့တော့အစားဖြည်ခြင်းနဲ့တရားဟုတ်ဆင်းရင်တရားသာဆင်းရင်တာဗျဘာတရားဟုတ်လို့လဲဟုတ်ဆင်းရင်တာဗျဘာတရားဟုတ်လို့လဲလို့ပြောကြည့်ကြပါဘောเนาะဟုတ်လို့ဆိုတော့အစားကိုရကူစားဟာလေဘာတရားဘာတရားပြက်လို့လဲဘာတရားရှိရပါလဲဘောเนาะတချို့ရက်ဒီပါးတွေတောက်တာတွေဖိဒီပါးတွေချူတာတွေဖေတော့ပါအဲ့လိုမျိုးလို့ပြောတယ်ဗျာငါဘာမတရားလို့လဲဟုတ်ပါအဲ့လိုမျိုးလို့ပြောတယ်ဗောเนาะကိုယ်ကလည်းကိုတော့တော့ပါအဲကိုယ်စံနဲ့ကိုတော့တာပါဖြစ်တယ်မှာလို့သူ့ဘောငါပါပါလို့လို့လည်းပေါ့နော်ကိုယ်စံနဲ့ကိုရှိတာပဲကိုယ်စံနဲ့ကိုဖြေးစားတာပဲဘာမတရားလို့လဲဟုတ်ပါအဲ့လိုတရားနေပါတယ်ဟောလို့ပြောတယ်နော်ဒါပေမဲ့သူတို့ကအဲ့ဒီက
နေပြီးတော့တကယ်မတရားစီကိုဆက်သွားတဲ့ဟာကိုအထိပြတော့မမြင်ဘူးလေဘူးလေတို့တို့ရဲ့ဘုရားဘာသာအဲတရားလိုက်စားကြတဲ့ပုဂ္ဂိုလ်တွေလည်းတရားဆွေးနွေးကြတယ်ဗျာတော့တရားဆွေးနွေးကြတယ်ဆိုတာလေယုတ်တတ်တည်းတို့တန်တတ်တည်းတို့ဆိုတာပေါ့ဗျာကြောက်တာအဲ့ဒါနဲ့သူကယုတ်တတ်တရားလားနတ်တတ်တရားလားလို့မေးရလဲပေါ့နော်မှန်ပါဘူးဘာလို့ပဲပဲလို့လဲပဲအဲ့ဒါကြီးဆွေးနွေးကြတာပဲဗျာတော့ဆွေးနွေးရနေပြီးတော့တကယ်တော့သူတို့ယုတ်တတ်တို့နန္တတို့ကတရားစီရောက်အောင်တော့သူတို့မပို့နိုင်ဘူးဗျာတော့မှန်ပါဘူးဟိုကောင်ကမသိဘူးတကယ်ပို့လိုက်တော့ဘာမှမရှိတာစီရောက်တာပဲဗျာတော့တော်ပါဘူးဒါမှမဟုတ်အဲ့ဒီဘာမှမရှိတာကိုလည်းနိဗ္ဗာန်ကိုသူတို့ကလည်းဖတ်လိုက်တဲ့အခါကျတော့နိဗ္ဗာန်ဟာအရိယသစ္စာတရား၄ခုရဲ့ပါအမြင့်ဆုံးအရာနိဗ္ဗာန်ပဲဒါတရားပေါ်တယ်ဟောလည်းပြောတာပေါ့လားဟုတ်ပါဘူးအဲ့ဒါလည်းပဲတရားပေါ်မှာအမြင်ပါလို့ဗျာတော့တရားဆိုတာကကိုယ်ကပြောရတဲ့ဟာကိုယ်ကလုပ်ရတဲ့ဟာကိုယ်ကနေရတဲ့ဟာဟုတ်တော့အပြောရဲ့အလုပ်ရဲ့အနေရဲ့ပေါ့ဗျာအဲ့သုံးခုကိုဆက်ရမှာဟုတ်တော့ကိုကိုချွေးသေးတဲ့ညာတာပေါ့တော့ကိုတင်ပြတဲ့ညာတာဆက်ရမှာအဲ့ဒါဒီမဆိုင်ဘူးဆိုရင်တော့တရားကိုခုတ်လို့ပြောကြလို့တော့ဘာလေးဆွေးနွေးဆွေးနွေးအတရားရမှာပဲပေါ့တော့အဲအဲ့လိုဆိုတော့အဲ့လိုမျိုးလို့တရားကြမှာလူချင်းတို့ကလည်းသိမရပြီတကလားငြိမ်းချမ်းကြမှာမဟုတ်လားအဲ့လိုတင်းမြပြီးငြိမ်းချမ်းကြပါဆိုငြိမ်းချမ်းကြပါလူတွေလည်းတုံ့တက်ပါမဟုတ်လားဗျာတော့အဲ့တော့အစားလည်းချင်ကြပါပဲအဝတ်လည်းချင်ကြပါပဲအနေထိုင်လည်းချင်ကြပါပဲဒါဥပမဲ့အဲ့လည်းသိချာအဲ့ချင်းချင်းနဲ့နေလို့သူပြောပါမှာတော့ဘာလို့လဲဆိုတော့ဒါကခုကကြုံလို့ပြောတာပါတော့ခုကကြောင်ကလေးတွေကနေစပြီးတကလားကြုံလို့ပြောတာတော့တကယ်တော့ကြောင်ကလေးတွေကကျွတ်တော့သိကြီးတော့တနာတော့တနာတာပေါ့ကူတဲ့အတူတူနေတော့တော့အဲတနာပြီမလို့လေဒါတို့တနာမူပါရမှာမဟုတ်ဘူးဟောလူတွေတရားပါတော့အဲလူမျိုးလူဖြစ်တော့ဟောတို့ပွားရပါကတကယ်ကြလူချင်းလူပေါ်မှာပွားရမှာတော့အဲလူချင်းလူပေါ်မှာဒါပွိုက်မယ်တို့မေတ္တာပွားတို့တရားပွားတာရဲ့ပွိုက်တာတော့ဖြစ်ဘာဘာလို့ခုလဲလူချင်းလူချိန်မိလို့ရမယ်ဟုတ်ပါဘူးတို့တရားပွားတာဟာလူချင်းလူချိန်ပြီးဖို့ဘယ်လိုမှမဖြစ်သေးဘူးထွေရတာပါမဟုတ်ဘူးလို့သူပြောရမှာပေါ့နော်အဲ့လိုခွေးမွေးဓာရီကြောင်မွေးဓာရီကျက်တူရီမွေးဓာရီကျက်မွေးဓာရီအစရှိတဲ့လူတွေလည်းအမျိုးမျိုးမွေးတတ်ကြပါတယ်အကောင်ဘလောက်နေပေါ့ဗျာနော်အဲရှိကြတယ်အဲ့ဒီလိုတည်းပဲတခါတည်းသူလည်းပဲအဲ့ဓာရီပေါ့ဗမေဓာရီထားကရုဓာရီထားမူရီဓာရီထားတယ်လုပ်နေကြတာပေါ့ဗျာနော်တကယ်တော့အဲ့ဒါတွေမဟုတ်ပါဘူးလို့သူပြောရမှာတော့အဲ့ဒါတွေဆက်လျောင်းလို့ထင်ရှားတော့တခုလေးပြောရမယ်ဆိုရင်တော့ကျွတ်တို့ဘုရားလက်ထက်ကအဲဘုန်းကြီးဟန်နေနေကြတဲ့ကြောင်းကကနာပေါ့နော်တမန်အဲအဲ့ဒီကြောင်းကကနာတွေမှာအဲ့ဒီဘုန်းကြီးတွေကနေပြီးတော့ကြက်ကိုမွေးထားတယ်လို့လည်းမရှိဘူးဟုတ်တော့ကြောင်းကိုမွေးထားတယ်လို့လည်းမရှိဘူးဟုတ်တော့ခွေးကိုမွေးထားတယ်လို့လည်းမရှိဘူးဟုတ်တော့အဲဖိုဘုရားနဲ့လည်းမင်းစားတဲ့တော့ကရမနေနေတဲ့ခွေးကြီးတွေကကြောက်ပွေပွေထားတာရှိလားပြောတော့အဲမွေခဲလို့သိရပါပဲအဲခွေးကြီးတော့တော့တာအဲလိုပေါ့ဗျာဆိုလိုတာကတော့ပွေထားရင်မွေထားရင်နဲ့ဒိဋ္ဌာဆိုတာကတော့လူသည့်သူတို့သိတာပါမဟုတ်တာနော်သူတို့စိတ်ပါနေသေးတော့လည်းလူကိုလည်းကြီးနေပါပေါ့နော်စိတ်မပါရင်တော့လည်းမပါသလိုသူတို့လည်းလုံးလိုက်ပါပေါ့နော်ဘာဖြစ်သွားပါတော့ဘာလို့ဖြစ်လဲပဲသူကမတိဘူးလေအဲအဲ့လိုမျိုးလို့ဆိုတော့ဒိဋ္ဌာကလူအတိမတိနိုင်ပါဘူးလူကလည်းဒိဋ္ဌာအတိမတိနိုင်ပါဘူးဗျာဟုတ်ပါဘူးအဲလူကတော့လူအတိတိတာဆိုတော့ဟိုလူချင်းလူပဲဘယ်ဖြစ်ကြမှာပေါ့နော်ဟုတ်ပါဘူးအဲကျုပ်တို့လည်းအဲ့တိုင်ပဲဗျာအဲကျုပ်တို့လည်းနေနေတယ်ဖြင့်အာခွေးလေးကဘလောက်တော်လားဘလောက်လိမ်မာဘုန်းကြီးကိုပို့ပို့ခြင်းလိုက်တာတဲ့ပေါ့နော်မလေးမပို့ပါနဲ့ဟာလို့အားကြောင်းလို့အဲကျုပ်ကတော့ဘယ်လိုပြောလို့ဆိုတော့အဲနာတော်ကသူများပေးတာစားနေရာဟာလို့အဲ့လိုဆိုနာနေပြီးတော့သူများကြွေးစရာတခုရှိသေးတယ်လို့ဆိုတော့မလားလို့အဲငါပေးတာဟာလို့တကယ်တော့အလကားငါ့ကိုချစ်လို့ပေးတာပေါ့ဘူးလို့ငါ့ကိုသူတို့ကနေပေးကြလားအဲတရားပူဇော်တဲ့သဘောမျိုးပေးတာပေါ့ငါ့ကိုဒီလိုသူတို့ကိုထုံမလာလို့ပြောဆိုတာတို့ကိုလုံနိုင်ပါစေအဲစားတော့နေရမှာလုံးနိုင်ပါဆိုရဲသဘောတဲ့ပေါ့နော်ဟုတ်ပါဘူးအဲလို့ဆိုတော့ဒီ
ပေးတဲ့တရားကသူတို့ယူမှာဟုတ်သူတို့ယူပြီးနောက်သူတို့လက်ထက်ရောက်တဲ့အခါကျတော့အဲ့ဒီတရားနဲ့သူတို့ကျင့်သုံးကြတာကျင့်သုံးကြမှာကိုယ်ကြီးွားတို့ကြီးွားတို့လူမှုတို့နေလို့ထိုင်တော့ပိုကောင်းလာမှာမဟုတ်လားအဲ့လိုပိုကောင်းလာဖို့ရာတက်စေတော့ဒီဖုန်ကြီးရဲ့အထူးဆုံးပါလေလိုတယ်ပေါ့နော်အဲ့လိုမျိုးလိုဆုံးဆုံးပါနိုင်ဖို့ရာတက်စေလဲသူ့ပဲစားစရာတော့မလုံမလောက်နဲ့ရှားနေရတယ်ဘုရားကလည်းမလုံမလောက်နဲ့ရှားနေရတယ်ဆိုတော့တို့တိတ်ကြီးကြီးကြောင်ကြဆိုင်ပြီးတော့ထုံးပါနေမှာမဟုတ်ဘူးပေါ့နော်အဲ့လမ်းညွန်နေမှာမဟုတ်ဘူးပေါ့နော်အဲ့လိုဆိုတော့တို့ကနေပြီးတော့စားစရာလုံလောက်ပြီးမယ်ဘုရားလုံလောက်ပြီးမယ်နဲ့တို့အတွက်ပေးရတော့ယုံကြည်ချက်နဲ့ပေးတာပေါ့နော်အဲ့လိုမျိုးလုပ်ပေးတာဆိုတဲ့ကကြာဟာတို့ပေးတာကအဲ့တို့ကနေပြီးတော့အချွေရံနေအမျိုးမျိုးတခါလေကျွေးပွေးပြီးသာလာပေါ့ဗျာခွေလေးမျိုးမျိုးကြောင့်နေမျိုးမျိုးချက်ဒီမျိုးမျိုးနဲ့ဒီမျိုးမျိုးပေါ့ဗျာတချို့ဟိုကြီးတွေရှင့်နေလဲမွေးထားတာပဲလားနော်ရှင့်ဒီအကုန်ဘလောက်ဆိုတော့လဲမွေးထားရယ်လူတွေကရင်းနှီးသွားတာပဲဗျာနော်ယုံမွေးထားယုံနေရင်းနှီးတာပဲဟုတ်ပါနော်ဟုတ်ပါအဲတော့ခွေမွေးထားတော့မင်းနဲ့ရင်းနှီးတာပဲဟုတ်ပါနော်အဲကြီးမွေးထားတချို့ဟိုကြီးလည်းမွေးထားတာပဲသမင်းလည်းမွေးထားတာပဲနော်อ๋อตัวเล็กมันตีเว้ยเนี่ยมันตีโนดาลงตาเว้ยป่ะเนาะเออรู้สึกว่าตะเกียดได้อ่ะรอโกหลุจะตั้งญาติตัวนี้เนี่ยหลุดั้นเนี่ยปิสิองค์ษาโกตีอ่ะป่ะเนาะใช่ป่ะโกฉิโลโกจ้องโลตัวไปจ๋าพอกูโกจ้องโลไปอ่ะแล้วไม่พอกูโกฉิโลไปอ่ะแล้วไม่พอกูเข้าตรงป่ะเนาะตัวยุ่งจีแจ่เนี่ยไปด่าบายุ่งจีแจ่เลยสิงอ๋อดิบุญนี่ลงไหนมาสิတို့ရှားမဲ့တရားဘောเนาะတို့ဟောနိုင်ပါသေးပြောနိုင်ပါသေးဟုတ်เนาะတို့သုံးဝနိုင်ပါသေးလမ်းညွှန်နိုင်ပါသေးဆိုတဲ့ဟာမျိုးနဲ့အဲ့လိုလုံနိုင်ဖို့ရာအတွက်မလိုအောင်ပေးနေတာပဲမဟုတ်လားမှန်ပါဗျာအဲ့တို့ယုံကြည်ချက်ကအဲ့ဒီပေးတာပဲလို့တို့ကနေပြီးတော့နောက်ထပ်ခွေကြွေးဖို့ရာလူသေးတဲ့ဟာတို့ကြောက်ကြွေးဖို့ရာလူသေးတဲ့ဟာတို့လုပ်ဖို့ရှိဘူးဟုတ်ပါဟုတ်เนาะအဲ့တော့ကျုပ်ကတော့ဟာလူတွေကြွေးတာစားနေရတာယူဘယ်လုပ်ပြီးတော့ကျုပ်တို့နေပြီးတော့အဲခွေမွေးလို့ဖြစ်ပါတော့နဲ့ပေါ့နော်မှန်ပါခင်ဗျအဲအဲ့လိုမျိုးလို့ကျုပ်ကပြောလဲရတယ်ဗျာနော်မှန်ပါတကယ်ကြတော့လည်းပဲအဲအဲ့လိုတင်တော့မကပါဘူးအဲကျုပ်တို့ကလွတ်လပ်ခြင်းပဲလွတ်လပ်ခြင်းလေဆိုတာကျုပ်ဒီနေရာနေနေတယ်ဟုတ်လားမှန်ပါဒီနေရာနေနေကျုပ်စီတွေကမတင်ဘူးလို့ထင်တဲ့အခါမှာဒီနေရာနေထပ်သွားလိုက်ပါပဲအဲခွေးကခေါ်သွားမလားမှန်ပါဟုတ်လားနော်ကြောင်မာတိုက်ပါလားမှန်ဟုတ်လားနော်ဆက်ရှိရဲကိုမွေးထားတဲ့အကောက်ဘလောက်ရှိရင်ပြစ်ထားခဲ့လို့လည်းမကြိုက်ဘူးမဟုတ်လားရွှေမင်းတတော်မှနေနေတယ်ဟုတ်တော့အဲ့လိုပဲဒီခါလေးရွှေမင်းတတော်ဖျားပွဲဆိုရင်လည်းရွာလေးရွာလေးကလာကြတော့သူတို့ခွေးရလည်းပါပါလာပါလာပြီးတော့အဲ့ပေါ်မှာဖျားပွဲမှာချက်ကြပြုတ်ကြအဲ့လိုပေါ်ပြဆားကြတောက်ကြပူရှန်တာတွေလည်းခွေးတွေကိုကျွေးကြပေါ်ပြပေါ်ရလူတွေကပြန်သွားခွေးတွေကပြောင်းပြန်ဟုတ်ခါလေးနေနေတာအဲခွေးရမပြန်တော့ဟာဒုက္ခပဲဘာလို့ခွေးရမပြန်ဘာလို့အဲအဲ့လိုနဲ့တခါတဲ့သူတို့တွေကိုအဲတကောင်ပြန်တကောင်ပြန်နဲ့ပြန်တော့ပြန်လာပါဗျာပြန်တော့နောက်ဆုံးဝိကျတော့တကောင်သုံးခေါက်လောက်ကျန်နေခါသူတရားမှုရသူတို့ကပြန်ရင်ကိုသုခိုင်ရင်လည်းပူတာပဲဗျာတော့ပူလာစေဓာတ်ကြီးကျွေးမလားပေါ့ဟာငါကျွေးလို့မဖြစ်ဘူးဟာလို့အကြွေးလိုက်လို့ရှိရင်တော့ဘိုးနေကြတော့ပါလို့ဟုတ်တော့အဲ့လိုဆိုတော့ဘယ်နဲ့လောက်အောင်လုပ်ဖြစ်တော့ဒီဘိုးတဲ့တစ်ပိတ်နေဘယ်နဲ့လောက်အောင်ထုတ်ပါတော့အဲစားရလို့ရှိတော့လူထွေတော့ကြွေးလိုက်တာပေါ့နော်အဲဖြည့်ခွေလို့မျက်ရည်လို့ပေါ့နော်မရှိဘူးဆိုရင်တော့ကျုပ်ကလည်းတစ်ခါတိုင်းဖြန့်ကျဲပြလိုက်တာဟုတ်တော့ဟာဘာလို့လို့ဖြန့်ကျဲပြတာလို့ဖြစ်တော့အဲခွေးစားဆိုလို့ခွေးဘာလို့လို့စားကြည့်နေတာတော့ใช่ตัวละนี้นี่ป่ะนี่นี่เยตะนี่เนี่ยแล้วไม่รู้นี่เนี่ยแล้วไม่รู้จาได้ขะจะกูก็เลยตู้โหคิดเป็นตัวมาเนี่ยคือแล้วบลาเปียซูได้เลยคือจุกก็ที่จองเนี่ยมาที่ตองนี้มาไอ้เด็ดสว่าတော့ด้วยเนี่ยคือแล้วเฮาจุไอ้เด็ดที่ตาตองนี้มากัดไปได้จ้ะยาคือแล้วเนาะแต่จองชอบได้ตะโกล่ะบาล่ะไม่ยอมรับป่าวอย่าเนาะจุกก็เลยไปตะคายตุ๋ยชื่อเลยโหลแลติ่มาก็ดีอือไอ้หลัวระคาเนี่ยไม่ชื่อรู้แล้วแม้หมอกตาฤนานาฤแล้วไม่รู้อือไดตาฤปุฏฐาฤแล้วไม่รู้ตุ๋ยอติมามาปิゅตาฤเหมียะได้ขะจ้ะรอจ้ะรอตะกอนแน่แลจานเลยสว่าเหรออือตะกอนแน่แลจานเลยสุรุษิเนี่ย
ကျုပ်ကိုဒီလိုမှမနေတက်တက်ကြည့်တယ်။ဟုတ်ရှိလားလို့ခေါ်ပြောရတာ။ဟုတ်ကဲ့လေသူ့ကိုကြည့်တဲ့ပုံတရားမျိုးမပြဘူး။ဥပမာကိုနေတတ်တယ်လို့ပဲနေလိုက်တာပဲပေါ့ဗျာနော်။သူ့ကိုအတိမတ်ပြုပြီးဘာလဲခွာတော့ဘာလို့နှုတ်ဆက်တာကိုလုံးဘူးပြောရတာ။အဲ့လိုကြီးအဲလင်းကားရှစ်ခါဆယ်ခါလောက်လှုပ်ပြီးသွားပြီလို့ဆိုရတဲ့။သူ့လည်းပြန်မနှုတ်ဆက်လို့လားမသိဘူးဗျာ။ဥရေရသူကနေတော့ဟုတ်။ဥရာပဲသူကနောက်ကြတဲ့ခါကျဥကြီးပြန်လာပဲဗျာလား။ဟုတ်။ဩလို့သတ္တဝါတွေဟာလို့တို့တို့တော့ဖြစ်သူတို့တွေ့တာဇရာဖြစ်နေဒါပတ်ကြတာပဲပေါ့နော်။ပြန်ပါမယ်။အဲ့လိုဆိုတော့လည်းပဲကဲခက်ပြီလားဗျာ။ဒီဘုန်းကြီးဘယ်လိုလို့လွတ်လပ်မှာလဲနော်။ဟုတ်ပါတယ်။တကယ်တော့ဒီနေရာနေပြီးတော့ဘယ်သွားပြန်ရှိရသူဘယ်လိုလို့သွားမှာလဲနော်။ဟုတ်ပါမယ်။အဲဖရာလက်ထက်ကဘုန်းကြီးတွေဆိုတော့ဒါလိုပဲကြွသွားနေကြတာပဲဖြစ်ပါလေ။သူတို့တရားဟောရတာနေတာထည့်ပြီးသွားနေရတဲ့သူတွေဟုတ်ဗျာ။ရှေးခါစာလည်းမရှိပြီးလည်းမရှိဆိုတဲ့ခါကြတော့ဟုတ်လား။စာနဲ့ပေးနေလည်းပဲရေးချပြီးထုတ်ထားကြတာလည်းမရှိဘူးလေ။အဲ့လိုပဲခုလိုတယ်လီဖုန်းတို့ပါတို့ဒေဒီဘောရာတို့နဲ့လည်းပဲသိပြီးထားကြတာလည်းမရှိဘူးလို့ဆိုတော့တို့ရောက်မှတရားနာတာဆိုတော့သူတို့ကလည်းတရားနာမဲ့လူတွေရှိရတယ်လို့ရောက်ကိုသွားကြတာဟုတ်လား။ဟုတ်ပါဗျာ။အဲအဲ့ဒီလိုသွားတာဆိုတော့ရွေ့နေရတာပေါ့သူတို့ပြောလို့ဆိုတော့ရွေ့နေတဲ့စာအုပ်ကြီးတွေလို့ပြောရတာပြောရမလို့ရှိတာပေါ့နော်အဲသူတို့ရောက်လာမှပဲသူတို့တွေကလည်းပဲဒါပါပြောတာတော့ပါဘာမလို့အောင်ပြောတာတော့စာရေးပြီးလို့ကြတာပေါ့နော်ပြီးလို့ကြတော့လည်းပဲသူတို့လည်းပဲလိုက်တာကြဟောပြူကြတယ်ရင်းကြီးလာတာပေါ့နော်အဲအဲ့လိုမျိုးလို့အလုပ်လုပ်ခွင့်ရအတွက်ခွင့်လုပ်တာဆိုတဲ့အခါကျတော့ပဲခွေးနဲ့ခြိထားလို့လည်းဖြစ်ပါမလို့။ကြောက်နဲ့ခြိထားလို့လည်းပဲဖြစ်ပါမလို့။တော့။ဘာမွေးထားလို့ပါမဖြစ်ဘူး။တော့။ဟုတ်ပါဗျာ။ဩဘယ်လိုဖျားလက်ထက်ကဘုန်းကြီးတွေဘာမှဒါမမွေးကြဘူးပဲ။တို့လည်းမမွေးပါပဲလို့ဟောသူတို့ပြရတော့။ဟုတ်ပါဗျာ။ဩဝင်းပြတော့မတည်ဘူးရတော့။ပဲတည်ပါ။အဲတော့လည်းနေပြီးတော့တွေ့လာတဲ့ကြောက်လေးတွေဆိုကြောက်သနန်းပြပဲဟုတ်တော့ကတော့။အခွေးလေးဆိုလည်းပဲတကယ်လို့သာအမိတရားရနဲ့ကိုကြောက်လာပြီးနေတဲ့စီတော့သောနာကြရပဲလို့လည်းကြွေးရပါမယ်ခေါလားအဲသွားပြန်တော့မလုပ်နိုင်နဲ့လို့သူတို့ပြောရပါတော့เนาะကြာရင်ကိုနဲ့မိတ်ဆွေဖြစ်သွားလိမ့်မယ်เนาะမိတ်ဆွေဖြစ်သွားလို့ရှိရင်သူ့လည်းတရားစေကိုအတွေ့အားပဲကိုလည်းတရားစေကိုတွေ့ပါလိမ့်ရเนาะအဲဒီခါကျခွဲကြမယ်စေတော့တော်တော့ကိုခွဲခက်ပါဗျာဟောဒီကတိကြောက်ပိတ်တော့ခွဲခက်ဘူးလားခွဲခက်တယ်ဟုတ်တယ်เนาะအဲ့တော့အဲ့လိုမျိုးလို့အဲအခုခက်တဲ့အနေအထားရောက်ဝိဒါကြီးဆွဲယူသွားတာမျိုးအလုံးမခံရမစေနဲ့လို့သူတို့ပြောတာပေါ့နော်ဟုတ်ပါဗျာအဲဝိဒါဆိုတာကဘာလို့ပွားတာလို့ဆိုလို့ရှိရင်တရားရှိဖို့အတွက်ပွားတာဟုတ်တော့ဟုတ်ပါဗျာအဲဝိဒါကသာတော်ဘာမသိရတော့တရားလည်းမရှိပါဘူးဗျာရှိပါဘူးဗျာအဲလို့ဖြစ်တဲ့အတွက်တရားမရှိဘူးစေတော့တရားကမ်းနေတဲ့လူတွေကထင်ရှားဆိုင်ပါပေါ့နော်ဟုတ်ပါဗျာအဲထင်ရှားဆိုင်ပဲဆိုတာမပြောဘူးဗျာသူကတရားမရှိရင်မပြောဘူးတရားမရှိရင်မပြောရဲဘာလို့ရပါလဲလို့ဆိုလို့ရှိရင်အပွဲတွေနောက်ကိုလိုက်ကြည့်နေမလားဟုတ်ပါတယ်ဒါမှမဟုတ်လည်းပဲကိုယ့်ရဲ့အာယုဟိုဒါအပြောင်းလဲပြီးနိုင်တဲ့ပြီးနေပါလေစားမလားဟုတ်ပါတယ်ရက်ဒီပါလေစားမလားအလောင်းစားကစားတွေဝယ်ကျင်တော့မလားဟုတ်ပါတယ်ဒါရမပြောလို့လုံးကြတာဗျာတော့အဲလိုမျိုးလို့ဆိုတဲ့ခါကျတော့ဟောသူကပြက်ထက်ပြက်တော့လားဟုတ်ပါဘူးပြက်ပြီလို့ဆိုတဲ့ခါကျဒီသူကတော့မချမ်းမြေ့နိုင်တော့ဘူးတော့ဟောအဲလိုမျိုးလို့မဖြစ်ရလေအောင်သူတို့ကနေတော့ဒါတိကျထက်ကြရတာဟုတ်လားဟုတ်ပါတယ်အဲ့တော့တစ်ခုတိုင်းတစ်ခုတိုင်းကိုတရားကြီးရောက်အသိကိုပွားပေးပါလို့ဒီလိုပြောပါပါတော့တမန်ပါဗျာတရားကြီးရောက်အသိကိုပွားပေးလိုက်လို့ရှိရင်ဟောငါလုတာဟာတရားကြီးကိုဘယ်လိုရောက်တယ်လဲ။ဘာလို့တာဟာတရားနေပြီးတော့ဘယ်လိုကင်းကွာသွားစေတယ်လဲ။ဟုတ်တော့။ငါရဲ့ပြုမှုတဲ့အပြုမှုဟာအဲတရားကိုဘယ်လောက်ကင်းကွာသွားစေတယ်လဲ။ငါရဲ့အဲပြောဆိုတဲ့ပြောဆိုဟာအဲတရားကိုဘယ်လောက်ကင်းကွာသွားစေတယ်လဲ။ဟုတ်လား။ငါရဲ့ပြင်တာအနေထားကိုလည်းအမှချိုးတာဟာတရားကိုဘယ်လောက်ကင်းကွာသွားစေတယ်လဲ။ဒါမှမဟုတ်လည်းပဲငါရဲ့အပြောတွေအပြုတွေအနေတွေဟာအဲတရားကြီးကိုဘယ်လောက်ထက်ရောက်စီတယ်လဲအဲ့ဒါအမြဲနှလုံးမူပါလို့ဒီလိုပြောရမှာပေါ့နော်စကားပြောလည်းပဲတရားကြီးကိုအားဘယ်လောက်ရောက်တယ်လဲဟုတ်တရားကဘယ်လောက်กว่าမလဲဒီလိုတစ်ခုလို့ရင်လည်းပဲအားဒီလိုလို့လိုက်တာဟာတရားကိုဘယ်လောက်များလွတ်သွားစေနိုင်တယ်လဲ
တရားနဲ့ဘလောက်များကတ်သွားနေတယ်လေသူကအဲ့ဒါနှလုံးသွင်းရမှာဗျာတော့အဲ့ဒါနဲ့စကားပြောလဲလောက်ပါပဲအလုံးလုံးလဲလောက်ပါပဲကိုလုံးလုံးတာကုသသမီးကိုကိုရှာကြွေးတာတော့ကိုသမီးမယားတော့ကိုလျော်ကြားတော့ကိုကနေပြုစုဆောင်ချက်တဲ့ခါလည်းပဲဒီတိုင်းတိုင်းကိုလျော်ကြားမို့ပြုစုဆောင်ချက်တာကိုသမီးမယားမို့ပြုစုဆောင်ချက်တာလို့တယ်မှတ်ခဲပေါ့နော်တကယ်တော့တရားစီကိုဘယ်လောက်ရောက်တယ်လဲအဲတရားစီဘယ်လောက်ပြတ်တယ်လဲငါရဲ့အပြုဘူးငါရဲ့ပြောဆိုငါရဲ့အနေထိုင်အဲ့ဒီနှလုံးသွင်းကတော့သွင်းနေရပါပဲဗျာเนาะအဲ့ဒါတကယ်ကိုလူမနေထိုင်တာရဲ့တရားကျင့်သုံးတာရဲ့အကြောင်းပဲဗျာเนาะအဲ့တော့မဟုတ်လို့ရှိရင်အဲတရားကျင့်သုံးတာဒီသွဲဖယ်ပြီးဆလာသွားလို့ရှိရင်ကတော့တရားတော့ပဲနီးနေမှာဘလောက်ပဲတရားကျင့်နေပါတယ်ပြောနေနေမရဘူးအဲ့မရဘူးဟုတ်တော့ဟုတ်ပါတယ်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါအဲ့လိုမဖြစ်ခွင့်ရအတွက်ပေါ့ဗျာเนาะကိုယ့်ရဲ့တခုတိုင်းတခုတိုင်းဘုရားတချို့ဆိုလို့ရှိရင်အဲဒီကျုပ်တို့အကြောင်းပါရွာအကြောင်းပေါ့နော်အဲကျုပ်တို့ဖို့ကိုမြင်တော်ဝင်ပြောအောင်အဖွကြီးတော်တော့ရနေဖမ်းလာပို့တယ်ဘောလို့ဖမ်းလာပို့တာတော့ဆိုရင်အဲ့ဖွကြီးတကယ်တမ်းကတော့သတ်ထားလိုက်ကြပါပေါ့နော်ဘောလို့ဖမ်းလာပို့တာဆိုဖို့ကမွေးမွေးကြီးမဟုတ်အဲ့ဖို့ကဝါဝါကြီးရတာဘာဝနဲ့ခရစာရီစာရီလိုဟိုကမွာထဲမှာပါတဲ့စာရီလိုပဲစာရီလိုပဲတခါလေအဲ့အဲ့တရားပေါ့နော်အာ၄ထောင်နေလို့ပါလေလို့ပေါ့ဗျာဟုတ်ပြီဘင်းကြောပြေတို့နံပါတ်လို့ပေါ့ဗျာအဲ့လိုဆိုတော့အဲ့ဖွကြီးကလည်းထူးခြားတဲ့ဖွကြီးဖြစ်တာပေါ့နော်အဲ့ဒါကြောင်းလာပို့တာဗျာကြောင်းလာပို့တော့ကြောင်းနေပြီးတော့ဒီဖွကြီးမွေးထားတာပေါ့ဗျာနော်အမွေးထားတော့လေဒါလည်းပဲတာရောစရာတွေ့တာပဲကနော်ဟုတ်လေတွေ့တာပဲတခါဝက်ကြီးတော်ကြာကျွတ်လို့စရာဝက်ကမွေးဘူးဘောကမွေးဝဲနဲ့ဝက်တပ်မလို့ပါပွဲအတွက်ဝက်တပ်မလို့လုံးတာလည်းမသိတော့ဝက်ကထွက်ပြေးနေတဲ့သူပါလေထွက်ပြေးတော့တနတ်တတ်တဲ့သူတယောက်ကနေပြီးတော့အဲ့ဒီဝက်ကြီးကိုသွားတယ်ခန်းထားပြီးဒီကလားအဲ့ဒါကပေးလိုက်တာပေါ့ဗျာမင်းတို့ကားလက်ထဲရောက်နေတဲ့ဝက်တော်မင်းတို့ပြောင်းပြီးတော့ဘူးပြိဿာမင်းတို့ကြည့်တော့သူတော့အဲ့ဒီဝက်ကြီးကလည်းမမွေးဝဲနဲ့ကြောင်းလာပို့တာအော်ကျောင်းဆက်ဖို့ကျောင်းမှာအဲ့ဒီဝက်ကြီးကိုလေးကျောင်းကတန်းသမင်းတွေကိုကျွေးလိုက်တာဆိုလို့ရှိရင်ငါပိုက်ကြီးနဲ့မြေကြီးတွေကိုထိဝလာတာဟုတ်ရတာဒီဝက်ကျန်ငုံသားအေးပေါ်တကယ်ကိုစားတဲ့ဝက်ကြီးပေါ့နော်အဝက်လည်းမွေးတာပဲတခါနွားလည်းမွေးတာပဲအဲနွားလည်းပဲနွားလာလာလေးမို့မွေးတာပေါ့ဘူးအဲသူများတကယ်မလို့ကျင်းနေတဲ့နွားမို့လို့အဲခုကြီးပေးလိုက်ခုကြီးမွေးတာပေါ့နော်သူကတော့တနာတတ်တယ်လို့ဆိုတဲ့ဟာမျိုးနဲ့ပေါ့ဗျာနော်အဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ရုံလည်းမွေးတာပဲခွေးရလည်းမွေးတာပဲဟုတ်ကျက်တူရေးလည်းမွေးတာကျက်တူရေးလည်းပဲသူ့မွေးခြင်းကမွေးတာမဟုတ်ဘူးသူများနေပြီးတော့လာပေးလို့မွေးတာကျက်လည်းမွေးတာပဲကျက်လည်းပဲသူကဆိုရင်ကျက်မွေးခြင်းတာမရှိပါဘူးမရှိဘူးပဲလို့လည်းပဲကိုလူကနေပါပြီးလို့လည်းမသိဘူးကျက်ကြောင်းလာပို့ရပေါ့လက်ခံထားလိုက်အိုကျောင်းဝန်းကြီးရဲ့အရှိပိုင်းနယ်ကိုအရှိနယ်အနောက်ပိုင်းနယ်ကိုအနောက်နယ်အဲလိုမျိုးလို့ထားတယ်ပေါ့ဗျာဒါအနောက်နယ်အကျက်ဒါအရှိနယ်အကျက်အဲကျက်တွေလည်းတော့သူ့တိုင်တိုင်းတူတော့နေတယ်ဗျာနော်အဲလိုလည်းတောင်နယ်ကကျက်ရောက်နယ်ကကျက်ပေါ့ဗျာအဲလိုကျက်တွေမှာဒေးနယ်တောင်ရှိနေတယ်ပေါ့နော်သူ့တိုင်တိုင်းတူပဲနေကြတယ်ခွတ်တဲ့အခါလည်းခွတ်ကြတယ်မခွတ်တာတော့များပါတယ်နော်အဲခွတ်ပြီးသွားရင်လည်းတခြားခြားစိတ်လည်းပဲကံကျိုးတော့ကိုပဲခွကြတယ်ဗျာနော်အခုလည်းအဲ့ဒါသူကခုရှာတယ်သူတို့ခွကြလေအဲ့ကံကံတော့ပေါ်လေအခုလည်းတော့ဘာနဲ့ခုလို့ဆိုသူကတလုံးထိုးတာ哦သူတလုံးထိုးပြီးတော့တလုံးကိုလုံထဲကနေထိုးလိုက်ပြီးသွားရဲ့သူ့လုံထဲကဘာမှရှိတော့ဘူးသူ့လုံထဲရေလေးထက်ဘယ်အဲ့ဒီရေလေးကိုအဲ့ကျဲ့ပစ္စည်းကိုခတ်ပြီးတာပေါ့နော်အခါပြည့်နေမင်းကျက်ကမြင်လာတယ်ခွာငါကလည်းကြောက်ကြောက်နေပြီတော်လူပေါ့အမလီဒုက္ခရဲ့လို့ပါတတ်တာကဲသူ့လိုတာတော့ရင်ဘုက္ခဟုတ်လားညာတော့အဲ့အဲ့လိုမျိုးလို့လုပ်တယ်ညာတော့အဲ့တော့ဩဒါတို့ဘုန်းကြီးလည်းတကယ်မသိချာဘူးလို့ပြောလို့ဒီအသည့်တွေကြည့်လိုက်တဲ့အခါကျတော့ပေါ့ဗျာနေတော့ကတော့သူ့တပည့်ဆိုတဲ့အခါကျသူ့လောက်တာလေးပြောတော့လဲတောက်ခဏလိုက်လို့ရတာပေါ့ဗျာလိုက်လို့ရတာပဲအဲ့လိုခွေးလည်းပဲမထနိုင်တော့တဲ့ခွေးစီဒီဘက်နေပြီးရေသွားတာတက်ရဗျာ။နေရေသွားတက်အဲ့ဒီခွေးကိုသွားသွားတက်ရတော့ဝေးရင်းနဲ့တောက်တာအဲ့ခွေးကလည်းနော်
ပထနိုင်တော့လားဟုတ်ရတော့အဲ့တော့အော်လို့ဒါလည်းပဲကိုယ့်အလုပ်ပဲပေါ့အဲ့တော့ကတော့ကိုယ်ပေးထားတဲ့တာဝန်ဆိုတော့ကိုယ့်အလုပ်ဖြစ်တာပေါ့ဘာဖြစ်လို့ဒီလိုလုပ်ရတာပါလဲပေါ့တကယ်ကြတော့လည်းပဲနေတာတော့လူလဲနေပါပဲခွေးလဲနေပါပဲဘယ်တော့ကလောက်ဖြူနေနေတာနေပါပဲရတော့ပြောလို့လူကျွေတော့လည်းပဲနေတာတည်းကနေပြီးတော့အာဒုက္ခသိပ်မရောက်ဖဲနဲ့နေတဲ့အဖြစ်ရောက်တော့တတ်နိုင်ကြပါသေးတော့ပြည့်စုံကြရတာပေါ့တော့အဲခွေးဆိုရင်တော့လည်းပဲအဲ့လိုပြည့်စုံနေဖို့မဟုတ်တော့ဘူးဒီမှာသူကစေပါစီတော့လို့ပဲကျွတ်ထားဖို့ကောင်းတာပေါ့တော့ဟုတ်ဘူးအဲ့ဒါလည်းပဲခါတဲ့ပြည့်စုံရတာပဲဆိုတာအဲ့လိုပေါ့ဗျာဆိုတာတော့မသိဘူးလို့ကျွတ်ထူလို့တာပေါ့တော့အဲ့လောကကြီးကိုမသိတဲ့အခါကျတော့အဲကျွတ်တို့လောကကြီးကတော့လောကကြီးဆိုတာကိုကဒီကမ္ဘာလောကမှာရှိနေတဲ့အောက်ဖလောက်နေတတ္တဝါတွေအကုန်လုံးပါဝင်တဲ့အရာကြီးကိုလောကကြီးလို့သူတို့ထင်တာဗျာတော့တကယ်တော့လောကကြီးဆိုတာအဲ့ဒါတွေအချီကျုံယုံပြီးတကယ်လားယူလည်းမဟုတ်ပါဘူးဗျာလူပဲဒီတော့မှတခါတည်းလောကကြီးဖြစ်နေသေးတာပုံပဲနဲ့လူတယောက်နဲ့တယောက်ဟာလောကကြီးမှာတယောက်နဲ့တယောက်ပฏิပက္ခဖြစ်နေတဲ့လောကလားဒါလောကဖြစ်အတော့ဟုတ်လည်းပဲတယောက်နဲ့တယောက်ဟာတယောက်နဲ့တယောက်ဟာတခါလေညီညွတ်နေတဲ့လောကလားဒါတော့လောကကြီးဟုတ်တော့နိဗ္ဗာန်ပေါ့နိဗ္ဗာန်လောကပေါ့ဗျာအဲအဲ့ဒါကိုနိဗ္ဗာန်လောကအောင်မနိဗ္ဗာန်ကလူတောင်မဟုတ်တော့လောကတောင်ထိုင်တော့လို့ဖြစ်သွားတယ်ပေါ့ဗျာနော်အဲလောကကိုကိုမတိကြဘူးလို့သူပြောကြတယ်နော်ကိုနဲ့ချိတ်ချင်းနေတဲ့ဒီဘဝကိုလောကအဲကိုနဲ့ချိတ်ချက်ပြီးရဲ့ကိုလောကပေါ့အဲကိုနဲ့ချိတ်ချက်ပြီးတာလည်းမကပဲနဲ့ကိုယ်နဲ့ချိန်ဆက်ပြီးရတော့သူများနဲ့လည်းချိန်ဆက်သူများနဲ့လည်းချိန်ဆက်အားလုံးကနေပြီးတော့ရေးချပြီးတော့ချိန်ဆက်ကြတယ်ဆိုတာရေးချတဲ့လောကဖြစ်တာအဲအဲ့လိုလူရဲ့အဖြစ်သားလည်းလောကလို့ဆိုတာကိုမသိဘူးလေမသိတဲ့အခါကျတော့ဘယ်ဟာလည်းပဲတခြားပြန်တို့ခြင်းပြန်တို့သနာခြင်းသနာခြင်းသာခြင်းခြင်းသာဖြစ်နေတာပေါ့နော်အဲအဲ့လိုဖြစ်နေတယ်တကယ်တော့ဒါရီအတော့ဖြစ်ဒါလူတွေရဲ့အပူတွေပဲလို့သူတို့ပြောရမှာတော့ဒါဥပမာတော့ဒီကနေ့ကြောင်လေးနဲ့စပီးတကလားဒါတရားပြောလိုက်ရတာเนาะမှန်ပါဘူးအဲကြောင်လေးနဲ့စပီးဦးမြင့်လည်းခံစားပါပဲဟုတ်တော့အဲကျုပ်တို့လည်းခံစားပါပဲမှန်ပါဘူးဟုတ်ကဲ့เนาะသူအပေါ်ပါတက်ပြီးဟိုတန်းသွားပုံနေဉာဏ်ပြေးပုံနေအဲဟိုတန်းသွားပြီးတော့တခါဟိုလူက6လိုက်အဲဒီတန်းသွားဒီလူက6လိုက်နေတော့သူပဲခံစားမှာလေဆိုတာပြန်စားကြည့်ပါเนาะမှန်ပါဘူးဩလူတယောက်သာဆိုရင်ကတော့ဟုတ်ကဲ့เนาะမှန်ပါဘူးတကယ်ကိုကိုကျုပ်ဝဲချပြီးမူအားရောက်တဲ့အနေထားပေါ့နော်အဲလိုမျိုးလို့ဆိုတော့ဒါတတ္တဝါရဲ့ဖြစ်စဉ်တွေပဲပေါ့လူမဟုတ်တဲ့အတွက်ကတော့ဘာမှတော့တို့ကနေပြီးတော့သိစားနေဖို့မဟုတ်တော့ဘူးပေါ့အဲလိုမဟုတ်တော့လို့သူ့တတ်ရရှိရတတ်ပဲလို့ပဲတော့ပဲဟုတ်ပါ့မလဲပေါ့နော်အဲသူ့ဘာဖြစ်သီးစရာလည်းမလိုဘူးဘာမှပြုစုစရာလည်းမလိုဘူးဟုတ်ကဲ့နော်သူကသူ့မှာသူလည်းပဲစားစရာတို့ကိုယ်တော့ကြာတော့သူကသူရှာတတ်တယ်နော်အဲဒီလိုမျိုးလိုဖြစ်တဲ့အတွက်ကျွတ်တော့ကျွေးနေဘူးလည်းမလို့ပြုစုနေဘူးလည်းမလို့ဟုတ်နော်သူ့ကိုတောက်ရှက်ပြီးကြလားတပ်ဖြတ်နေဘူးလည်းမလို့ရှင်းလင်းနေဘူးလည်းမလို့ဟုတ်နော်အဲလိုပေါ့ဗျာတော့အဲလိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒါကိုလောကကိုကြည့်တဲ့အခါမှာဩဒီတတ္တဝါတွေကိုလောကထဲမှာထည့်ရမှာမဟုတ်ဘူးကပေါ့ဘာသာလောကဆိုတာကအဲ့ဒီကြောင်တွေတို့ခွေးတွေတို့နွားတွေတို့ဖိတ်တွေတို့ဆိုတဲ့ဟာတွေကိုတတ်တော်ပြောတာမဟုတ်ဘူးကဲလူတွေကနေပြီးတော့ငရဲလန်းလုတ်နေတဲ့အတွက်သူငရဲကောင်ဖြစ်နေတာပိဋ္ဌာလန်းလုတ်နေတဲ့အတွက်ပိဋ္ဌာကောင်ဖြစ်နေတာဒိဋ္ဌာကောင်လန်းကိုလုတ်တဲ့အတွက်ဒိဋ္ဌာကောင်ဖြစ်နေတာဒါလန်းလုတ်တဲ့အတွက်သာဖြစ်နေတာပြမာလန်းလုတ်တဲ့အတွက်ပြမာဖြစ်နေတာပြမာလည်းတတ်တော်သာကလည်းတတ်တော်ဟုတ်နော်လူကလည်းတတ်တော်ဟုတ်နော်အဲခုနပြောခဲ့လူဒိဋ္ဌာကလည်းတတ္တဝါလူငရဲကလည်းတတ္တတ္တဝါအဲလူပိဋ္ဌာကလည်းတတ္တဝါတတ္တလောကဆိုတာလူပါရှိနေတဲ့ဒီအရာတွေကိုတတ္တလောကလို့ဒီလိုခေါ်တာနော်အခုကျွတ်တော့တတ္တလောကဆိုတာဒီအကောင်ပလောင်တွေကိုတတ္တလောကလို့ထင်လို့ရနော်အဲဟုတ်တယ်အဲဒီလိုအမြဲပါမပေးပါနဲ့လို့ဒီလိုပြောရပါပါနော်ဒီခါရလောကထာတော့အဲ့လိုတတ္တဝါဖြစ်ခွေရအတွက်ဘုလိုလောက်ကြဒီလိုလောက်ကြပေါ့နော်ဘာလို့ဆိုတော့အာပိဋ္ဌာကောဖြစ်ကနေပြီးတော့တက်ပြီးဒီကလာဒိဋ္ဌာကောဖြစ်လို့ဖြစ်ဒိဋ္ဌာကောဖြစ်ကနေတက်ပြီးဒီကလာနတ်ကောဖြစ်လို့ဖြစ်ပေါ့ဗျာအဲ့လိုဖြစ်တာအလိုလိုဖြစ်သွားတာပါမဟုတ်ခွဲ့သူ့ရဲ့အလုအားလေးရောသာဖြစ်သွားတာလေအလုအားလေးရောသာဖြစ်သွားလောကသိလေပြင်းတာမဟုတ်တဲ့အခါကျတော့
အဲ့ဒီတ attva စီအထိရောက်တာပေါ့ဗျာတော့အဲအဲ့ဒီတ attva စီအထိရတယ်တော့ဆိုပြီးအဲ့ဒီတ attva တွေကလွတ်တဲ့အဆင့်အထိရောက်တဲ့အခါပါဆိုတော့အဲငြိမ့်တာပေါ့နော်နိဗ္ဗာန်လောကပေါ့နော်အဲလို့ပေါ့တော့အဲဩကတလောကဆိုရှင်တတ္တလောကသင်္ခါရလောကဩကတလောကဆိုဩကတလောကဆိုတာဘာလို့လို့ဆိုတဲ့ခါကျအဲ့ဒီလိုအခွင့်အရေးပေါ့ဒီဟာတွေလောက်ခွေရပေါ့ဗျာအဲ့ဒါကိုဩကတလောကလို့ပြောတာဒီမြေကြီးကြီးကိုဩကတလို့ပြောတာလည်းမဟုတ်ဘူးဟုတ်ပါတော့ဒီလိုဩကတလောကဆိုတာမလေးပြည်မတော်ကြီးကပဲလို့ရှိတယ်အဲဘာကြီးကပဲလို့ရှိတယ်တဲ့ပေါ့ဗျာဩကတလောကကြီးတိတိပုံကိုပြောကြတာဟုတ်လည်းမဟုတ်ဘူးเนาะခုကျတော့သွားရဲ့ကျုပ်ကြီးလို့ဖြစ်သွားတော့အလုံးကြီးဖြစ်တယ်เนาะအဲလို့ဖြစ်တာဆိုတော့ဘာမသိရဲတဲ့ပြောကြတာလို့ပြောရမှာပေါ့เนาะအဲဒီတော့ဩကတလောကဆိုတာအဲ့လိုပြောလို့တတ္တဝါတွေဖြစ်ဖို့အတွက်အခွင့်မျိုးဟုတ်တော့ဒါဩကတလောကဆိုဩကတဆိုတာနေရာကိုပြောတာပါပဲဗျာเนาะဒီလူကောင်ကြီးပေါ့ဗျာเนาะဒီလူကောင်ကြီးကပဲတခါလဲဟိုအလုံးလိုက်တဲ့ခါကျဟိုကောင်ဖြစ်ဒီဟာလုံးလိုက်တဲ့ခါကျဒီကောင်ဖြစ်ဟုတ်တော့ဟာဝေးကြီးကလားအဲအဲ့လိုမျိုးလို့ဖြစ်တဲ့အဖြစ်ကိုဒါဩဃတာလောကလို့ပြောတာနော်လက်တော့လို့ညဒီမှာဖြစ်အဲအဲ့တော့တတ်နေသမျှအထိအဲ့လိုမျိုးလေးအဲလောကကိုလည်းပြလိုက်ပါလို့ဒီလိုပြောရမှာနော်အဲ့လောကတော့မှလောကဖြစ်ကြီးလားအဲလောကကြီးကြီးလားပေါ့နော်အဲအဲ့ဒါလောကဖြစ်ကြီးတဲ့မှာနာနေနေဖို့မဟုတ်ဘူးလောကကြီးကြီးကိုငါဆွဲသူတယောက်ကတော့အရောက်ကိုခြေက်ဖို့လိုတယ်လို့ဆိုတဲ့ဥဒေချက်ထားပါပေါ့နော်အဲအဲ့ဒီဥဒေချက်ထားရဲ့အဲ့ဒီဥဒေချက်ရောက်ဘယ်လားနေသွားမှာလို့တရားနဲ့သွားပါအဲတရားနဲ့သွားမယ်ဆိုတရားဘယ်မှာရှိအောင်ဆိုတော့ငါပြောရလဲပဲဒါပြတာနေဆိုတရားငါပြုမှာလဲပြတာနေဆိုတရားငါရဲ့အနေထိုင်ကလဲပြတာနေဆိုတရားဟုတ်တော့လားနော်ပြတာနေတယ်လို့ဆိုတာကိုပြန်ပြီးအကျိုးဖြစ်စေဟုတ်တော့ကိုလုပ်တဲ့ဟာကိုပြန်အကျိုးဖြစ်စေတယ်ဥပမာလေထဲမှာသွားရီဆိုင်မယ်ဆိုရင်သွားရီသေးရမှာပေါ့နော်အဲရာထဲမှာတခါလဲပဲရီဆိုင်မယ်ဆိုရင်လဲပဲရီသေးရမှာပေါ့နော်အဲအဲ့လိုမျိုးလို့တရားဟာမျိုးဆိုလို့ရှိရင်တော့ဖြစ်အကျိုးရှိတယ်လို့ဒီလိုပြောရမှာပေါ့နော်အဲ့လိုအကျိုးရှိတဲ့အရာမျိုးကိုပြတာတယ်လို့ပြောတာနော်တကယ်လို့ကိုကသူ့နဲ့ပေါင်းလိုက်တဲ့အခါမှာသူ့တိုက်ခတ်လိုက်ပြီသူ့ဘောကတစ္ဆာဖောက်လိုက်ပြီသူ့ဘောမှာတရားပြက်လိုက်ပြီဆိုရဲအဲဘညာတနိုင်တော့ဘူးလေရှုံးသွားပါပဲဟုတ်ကဲ့နော်အဲအဲ့လိုရှုံးသွားပြီဆိုတာမညာတဘူးလို့ပြောတာမညာတဘူးဆိုရဲမတရားဘူးပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တတ်နိုင်သမျှဒီဩတရားဆိုတာလည်းတခြားကြီးမဟုတ်ဘူးဟာပေါ့နော်တကယ်တော့ကြီးချမ်းတယ်ဆိုတာလည်းပဲတခြားကြီးမဟုတ်ဘူးဟာပေါ့နော်ဘလောက်ကြီးဘသူတွေမငြိမ်းချမ်းမငြိမ်းချမ်းဟုတ်ကဲ့နော်အဲကိုကတော့ငြိမ်းချမ်းပြီးနေရမှာပေါ့နော်ကျုပ်တို့ကဘာပြေးမှတခါလဲအဲစစ်တပ်ကနေပြီးတခါလားကျုပ်တို့တိုင်းပြည်ကြီးကိုကြီးစိုးပြီးတခါလားအုပ်ချုပ်လာခဲ့မင်းလုလာခဲ့နော်အဲမင်းလုလာတဲ့ခါကျမပြတာဟုတ်ဘူးဟာသူတို့အတွက်ပဲသူတို့လုနေတယ်သူတို့အတွက်သူတို့လုတာပဲကို့ဘာထိခိုက်တာမှတ်လို့လို့ပြောစရာတော့ရှိဘူးပဲတကယ်တော့သူတို့လုသူတို့အတွက်လုလိုက်လို့သူတို့ကနေရသားပြီဆိုရင်ကျန်တဲ့သူကထိခိုက်တော့တာတကယ်ကြတော့အဲဝိဇ္ဇာကအခုတရားရှိတယ်ဆိုတော့တော့ဝိဇ္ဇာအခုတရားရှိရဲ့လူအခုတရားရှိလို့ရှိကြတော့တယောက်တစ်ခုတွေရပါပေါ့လားဝိဇ္ဇာအခုတရားရှိတယ်တယောက်ကနေတောင်ခြေခုယူပြီးတော့နောက်တယောက်ကလည်းခြေခုယူပြီးတော့နောက်တယောက်ကလည်းပဲ6ယောက်ယောက်လူတွေကနေပြီးတော့ခြေခုဒီခြေခုဒီယူလိုက်တဲ့သူ90ကုန်တာလေဟုတ်90ရက်ထဲနဲ့90ကိုပါပြီတခုကျန်တော့လဲเนาะအဲကျန်တဲ့90နဲ့9ရက်ကအော်ကျန်တဲ့ဆိုရဲဟောလူ90ရပါဗျာလူ90ကဘယ်လိုလုပ်တခုရတော့ပါလဲဟုတ်ပါဘူးဟောသူတို့ကနေဖဲ့ပေးရဟုတ်တော့အဲ့လိုဖဲ့ပေးလိုက်ရတဲ့အခါကျတော့ဒါမမျှတာဘူးလို့ဖြစ်သွားရပါလားဗျာဟုတ်အဲ့လိုဆိုမငြိမ်းချတာပဲဗျာเนาะအဲ့လိုမငြိမ်းချတဲ့အတွက်တဖြည်းဖြည်းတဖြည်းဖြည်းနဲ့ပြန်ပြီးလှမ်းပြီးတော့အဲဘလုံးထိုင်သေးတော့ကတော့မလုပ်ကြဘူး။ဟောပြန်ပြီးတော့လှမ်းပြီးကဲလုပ်ပဲကွာဆိုပြီးတော့လုပ်နေကြပြီလို့ဆိုတော့မငြိမ်းချတော့ဘူးလား။မငြိမ်းချတော့ဘူး။အဲမငြိမ်းချတော့ဘူးလို့ဆိုတော့မငြိမ်းချညင်နေကိုကတော့ငြိမ်းချနေရမယ်။ဟုတ်ပါဘူး။ကိုကတော့တရားနေအောင်ကတော့အဲလုပ်ရမယ်ပေါ့နော်။အဲပြောတာလည်းတရားနေရမယ်ပြုတာလည်းတရားနေရမယ်နေတာလည်းတရားနေရမယ်ဟုတ်နော်။အဲဒီလိုနေလို့ရှိရင်ကတော့ဒါလောကကြီးအလုံးကမငြိမ်းချနေတဲ့အထဲမှာတော့
ကိုယ်ငြိမ်းချမ်းနေကိုယ်ငြိမ်းချမ်းတာမဟုတ်ဘူးလို့သူတို့ပြောကြတယ်နော်အဲအဲ့လိုမျိုးလို့ကျွတ်တို့တာကြိုးစားကြမယ်နော်ဒါဒီနေ့ကြောင်လေးတွေဖမ်းပြီးပို့ရရနေပြီးတော့ဖြစ်ပေါ်လာတဲ့အကြောင်းအရာကိုကျွတ်တို့စပ်ပြီးပြောတဲ့စကားနော်ကဲဒါလေးကလည်းပဲတရားကလေးပါပဲဗျာတော့ပြည်စရာတွေတဘုံကြီးပါသွားတယ်လို့ပြောရမယ်နော်ဟုတ်ပြီဒါလေးနဲ့ပဲကျွတ်တို့ပါကြတဲ့အထိပ်ပါဖြစ်တယ်ဒါကျုပ်တို့တာဓုခေါ်ကြတော့เนาะကျေးဇူးပါတာဓုခေါ်ပေးကြတော့ဒါသာ